Hello, my Bangalore. WLH Education channel going to apply to Sulabare. The Gane channel Microsoft Excel assistant in a general Excel take function. Jangu, Shanamia Bidoma Pepare. Excel take function, a Patamozon can in a general dine Yaso Pigan Neviado, Yalla Neti, Pelu Setomle, Piwade Kachara general. Date go general pound no Polomio near Lima, don't hashile, so they have go, Shanamia Bidoma Pepare. System setting came out Tagaro general WLH Education Chanagana Ida. Tinja Yawe Benede, assisting the web Pepare, the assisting in a Patabioro, at the say Taman, Lila Chenese, general discretion also ma. Link တွေပေးထားတာရှိပါတယ်အဲ့ဒီကနေပြီးတော့ဝင်ရောက်ကြည့်ရှုလေ့လာလို့ရပါတယ် subscribe ဖြစ်လဲအားပေးသွားနိုင်ပါတယ်ခင်ဗျာဒီမှာဆိုရင်ကျွန်တော်တို့ပထမဆုံးနေတဲ့ date စတင်ခင်မှာဒီမှာဆိုရင်ကျွန်တော်တို့ဒီနေ့အတွက် date ကိုလိုချင်နေဆိုရင်ကျွန်တော်တို့ exam မှာအလွယ်တကူရနိုင်ပါတယ်ဒီနေ့အတွက် date ကိုလိုချင်နေဆိုရင်သူ့မှာ exam မှာ today ဆိုတဲ့ function ရှိတယ်အဲ့ဒါကတော့ today လို့ဒီလိုရေးပြရတဲ့ခါကျရင်ဒီကြားထဲမှာကျွန်တော်တို့ဘာမှမထည့်ဘူးဆိုတော့ဒီဟာကိုကျွန်တော်တို့ဒီမှာအနာနှိပ်လိုက်မယ်ဆိုရင်ဒါ today ရလာပြီပဲဖြစ်တယ်ဒီမှာထွက်လာမဲ့ date ကဒီလိုမျိုးဖြစ်ချင်မှဖြစ်မယ်ကျွန်တော်တို့တစ်ခါလေကျရင်ဒီလိုမျိုး date ပေါ်လာမယ်ဆိုတော့ဒီလိုမျိုး date ကသူကဘာကိုဆိုလိုချင်မှမသိဘူးဆိုတော့ကျွန်တော်တို့ format ပြန်ပြောင်းရတာမျိုးရှိတယ်ဆိုတော့ဒီနေရာမှာကျွန်တော်တို့ format date ကိုပြန်ပြောင်းမယ်ဆိုရင် right click နှိပ်တယ်ပြီးတော့ခါကျတော့ဒီမှာ format cell ဆိုတာရှိတယ်ပြီးတော့ဒီမှာမိမိချိန်နဲ့တက်ရ date format number date မိမိချိန်နဲ့တက်ရ date format ကိုရွှေ့လို့ရတယ်ဆိုတော့ဒီကျွန်တော်ကဒီနေရာမှာဒီ date ကိုရွှေ့ရတယ်ဒီပုံစံရွှေ့ရတယ်ဆိုတော့ဒီမှာ okay နှိပ်လိုက်ရင်ဒီမျိုးဖြစ်သွားပါတယ်ဆိုတော့ဒီဟာဆိုရင်နေ့ရယ်လရယ်ခုနှစ်ရယ်ဖြစ်သွားပါတယ်ဆိုတော့ဒီဟာကကျွန်တော်တို့ဒီနေ့ date ကိုလိုချင်တယ်ဆိုရင်ကျွန်တော်တို့ today နဲ့ယူပြီးတော့ဒီနေ့ date ကိုရပါတယ်ဆိုတော့ကျွန်တော်တို့ရက်ရယ်လရယ်နှစ်ရယ်ကို date ကနေပြီးတော့ကျွန်တော်တို့ထုတ်လို့ရတယ်ဆိုတော့ day ကျွန်တော်တို့ရက်ကိုထုတ်ချင်တယ်ဆိုရင် day function ကိုသုံးရတယ်ဆိုတော့ဒီမှာဆိုရင် day ပြောတဲ့အခါကျတော့ကျွန်တော်တို့ ရက်ဆွဲလဲထည့်လို့ရတယ်ရက်ဆွဲမဟုတ်ရင်ဒီအကွက်ကိုနှိပ်ပြီးတော့လဲထည့်လို့ရတယ်ဆိုတော့ဒီဟာနှိပ်မယ်ပြောတဲ့အခါကျတော့ဝင်ပိတ်မယ်ဒီမှာဆိုရင်ကျွန်တော်တို့အနာနှိပ်လိုက်မယ်ဆိုရင်ဒီရက်ကနေပြီးတော့ကျွန်တော်တို့ဒီမှာ day ဆိုတာ9ရက်ကိုရရှိဖြစ်ပါတယ်ဆိုတော့အလားတူပဲကျွန်တော်တို့နောက်တစ်ခုက month လကိုထုတ်မယ်လကိုထုတ်မယ်ဆိုရင်သူရဲ့ formula က month ပဲ exam မှာ equal to month ရေးပြရတဲ့ခါကျတော့ date အပြည့်စုံဒီ date ကဒီအကွက်ထဲမှာရှိတယ်ဆိုတော့ဒီအောင်နှိပ်မယ်ကိုပိတ်မယ်ပြီးရတဲ့ခါကျရင်ဒါအနာနှိပ်လိုက်မယ်ဆိုရင်ဒီမှာ2022ထဲမှာဆိုရင်ဒီဟာက3လပိုင်းလက3လပိုင်းဖြစ်တယ်နောက်တစ်ခုကကျွန်တော်တို့ year လည်းအဲ့လိုပဲကျွန်တော်တို့အကုန်လုံး year ရဲ့ function ကလည်း formula ကလည်း year ပဲဖြစ်တယ်ကျွန်တော်တို့နှစ်ကိုထုတ်ချင်တယ်ဆိုရင်ကျွန်တော် year ကိုသုံးတယ်ပြောတဲ့ခါကျတော့ဒီမှာ date ကဒီ date ဖြစ်တယ်ဆိုတော့ဒီဟာကိုကျွန်တော်တို့အနာနှိပ်လိုက်မယ်ဆိုရင်ဒီမှာဆိုရင်ဒါကျွန်တော်တို့ရဲ့နှစ်ကိုရရှိပါရွယ်ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ day function day ကိုထုတ်ချင်တယ်ဆိုရင်ကျွန်တော်တို့ equal to day ပဲသုံးတယ်ပြီးရတဲ့ခါကျတော့ကျွန်တော်တို့ month ကိုထုတ်ချင်တယ်ဆိုရင် equal to month
ပြောတော့အထက်မှာတိတ်ထည့်တယ် year ကိုထုတ်ချင်တယ်နှစ်ကိုထုတ်ချင်တယ်ဆိုရင်ကျွန်တော်တို့ equal to year အထက်မှာ date ဖြည့်တယ်ပြောတော့ကျွန်တော်တို့ဒီမှာနောက်တစ်ခုကျွန်တော်တို့စမ်းသပ်မယ်ကျွန်တော်တို့ example အနေနဲ့ကကျွန်တော်တို့ရက်ကိုဘယ်လိုမျိုးနေရာတွေမှာတော့ချက်လို့ရလဲဆိုရင်ဥပမာကျွန်တော်တို့စာမေးပွဲရောက်ဖို့ဒီနေ့ကနေပြီးတော့စာမေးပွဲရောက်ဖို့ရက်ဘယ်နှစ်ရက်လူလေးလေစာမေးပွဲဖြေမဲ့ရက်ကိုကျွန်တော်တို့သိမယ်စာမေးပွဲဖြေမဲ့ရက်ကကျွန်တော်တို့တစ်ခုသိထားမယ်ဆိုတော့စာမေးပွဲဖြေတဲ့ရက်က9ရက်5လပိုင်း2022ဆိုရင်ဒီမှာကျွန်တော်တို့ဒီနေ့ကနေစပြီးတော့စာမေးပွဲဖြေမဲ့ရက်ဘယ်လောက်ထိကြံလေးလဲဆိုတဲ့ဟာကိုသိချင်ရင်ကျွန်တော်တို့တင်ချာပေါင်းနှုတ်လိုမျိုးပဲကျွန်တော်တို့နှုတ်လို့ရတယ်ဆိုတော့ကျွန်တော်တို့အများတဲ့ကနေကိုနှုတ်မယ်ကျွန်တော်တို့9ရက်နေ့9လပိုင်းကနေ2022ကနေပြီးတော့ကျွန်တော်တို့နှုတ်ဒီတူလေးကိုကျွန်တော်တို့နှုတ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာ61ရက်ရောက်သွားပြီပဲဖြစ်တယ်ဆိုတော့ကျွန်တော်တို့ exam ဒီနေ့ကနေရှိမယ်ဆိုရင် exam ရောက်ဖို့ကကျွန်တော်တို့61ရက်လောက်ကျန်သေးတယ်လို့ပြောလို့ရပါတယ်ဒီနေ့စီစဉ်ကတော့ဒီလောက်ပါပဲဒီကမှမရှင်းနိုင်ရင် comment ထဲမှာဝင်ရောက်ဆွေးနွေးတော့လို့ရပါတယ်ကျွန်တော်တို့နောက်တစ်နေ့သင်ခန်းစာကတော့ကျွန်တော်တို့e-date function အကြောင်းကိုရှင်းလင်းပြတော့မှာဖြစ်ပါတယ်ဒီ e-date function နဲ့ဆိုရင်ကျွန်တော်တို့ဒီနေ့ကနေပြီးတော့လွန်ခဲ့တဲ့9လလောက်ကရက်ကဘာရက်လဲတော့မဟုတ်နောက်9လလောက်ဆိုရင်နောက်9လ10ဒီနေ့ကနေစပြီးတော့နောက်9လ10လဆိုရင်အဲ့ဒီမှာကြာမရက်ကဘာရက်လဲဆိုတာမျိုးကိုသူက e-date function နဲ့ထုတ်ပေးလို့ရပါတယ်ဆိုတော့ကျွန်တော်တို့စီစဉ်ကို channel တက်တဲ့ဆိုရင် like share subscribe လေးနဲ့အပိတော့ကြပါခင်ဗျာဒီခါမှတော့ဆက်ရင်နောက်အပိုင်းနဲ့ e-date function မှာပြန်လည်ဆုံတွေ့ကြပါစို့